ဒီနေ့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့ဆောင်းပါးကတော့ညီတန်လင်းဦးရေးသားတဲ့သဘောထားကြီးမှုဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတင်ဆက်ပေးလိုပါတယ်။တကယ်တော့ဒေါန်ဆန်းစုကြည်နဲ့ NLD ပါတီဟာအတော်လေးတော့တနာစရာကောင်းပါတယ်။ယူကောက်ပွဲလှုပ်လို့ဝင်ပြိုင်နေတနိုင်ငံလုံးကအားပေးထောက်ခံလို့အမတ်နေရာတွေရပြီးအစိုးရဖွဲ့နိုင်တာတော့မှအားလုံးမျက်ခွက်ကိုကြည့်ပြီးမနေရပါတယ်။သူတို့ကြည့်တော့ပါတီတွေကပါတီဝင်ချင်းချင်းမျိုးတူတိုင်းရင်းသားချင်းချင်းတောင်ဘလောက်ထိစီလုံးလဲမစီလုံးလဲမသိသူဘာသာသူလူလူထောက်ခံလို့အနိုင်ရတဲ့ NLD ကိုကြမှာပဲသဘောထားကြည့်ရမယ်လို့ချက်ကန်ဘဲလန်တို့ထလှုပ်နေကြပါလေအချိန်ဤအချိန်ခါရတကောင်နဲ့လှုပ်ရှားပြီးစနေနာရမယ်အချိန်မို့တကောင်နဲ့လှုပ်ရှားပြီးအချိန်ဤကြည်နေတုန်းကလဲတောက်ပြစ်ကမလို့တိုင်းရင်းသားတွေအလေးမထားဘူးတပါတီအာဏာရှင်စနစ်လုပ်နေတယ်ဖက်ဒရယ်ကဘလူဘညာနဲ့အတန်ပေါင်းစုံထွက်ပါတယ်ကဲအခုအစိုးရကပထမတပ်တန်းအတွင်းမှာအချီနီတွေအားလုံးလုတ်တက်ကင်တက်လို့ဗျူဟာပြောင်းမယ်အနိုင်ရတိုင်းရင်းသားပါတီတွေနဲ့တွေ့မယ်ဆိုတော့လေတပါတီတွေကသူတို့အချင်းချင်းတော့ဟိုလူနဲ့တွေ့လို့ဒီလူနဲ့တွေ့လို့ဆိုပြီးသူတို့အချင်းချင်းပြဿနာတက်နေကြပြန်တယ်ဒီကြားတယ်ကိုယ့်အလုပ်ကိုမလုပ်တဲ့ငပိတယ်ရီနဲ့ငါရွှေခွက်ပြန်ပြီးဆိုတဲ့ဟာတွေကတမျိုးအဖြစ်ပြက်ကဘာနဲ့တူနေလဲဆိုတော့ကိုဘာသာကိုလဲတောက်တုံးကြအောင်မုံကိုယူမစားတတ်သူများကပြိုင်လို့နိုင်လာတဲ့မုံပန်းတွေကဟာတွေကြတော့လဲမျက်စောင်းကတခဲခဲနေခမရတို့အတွက်ကိုစားပြုမှုဆိုတဲ့ဇကားကဘောင်မဝင်လာတော့တဘောရာကြီးမှုဆိုတဲ့ဇကားနဲ့တန်းညှိခြင်းလာတယ်။တဘောရာကြီးပြီးအိမ်နိုင်ရာရောက်လာတွေ့တော့လေ။ကျုပ်တို့တွေ့ကျင်တာကဒီလိုမဟုတ်ဘူး။ကျုပ်တို့လူကျင်တာကဒီလိုမဟုတ်ဘူး။စောဒကတွေတက်နေကြပြန်တယ်။ရှိရှိသမျှပါတီဘောင်းစုံတိုင်းရင်းသားဘောင်းစုံလူဘောင်းစုံနဲ့တော့လိုက်တွေ့ပြီးဖားရနေเสียမှလို့ဘူးလေ။အနိုင်ရတဲ့တိုင်းရင်းသားပါတီကိုယ်စားပြုမှုများတဲ့ပါတီတွေနဲ့ပဲတွေ့မှာပေါ့မီဒီယာကညှောက်လိုက်မစားရတဲ့အမဲသဲနဲ့ပတ်တဲ့ဟာတွေကညှောက်လိုက်တနေရာတော်မနိုင်တဲ့ဟာတွေကလည်းညှောက်လိုက်တပုံတွေကညှောက်လိုက်ကို့တောက်လို့ကိုမလုပ်ပဲအခွင့်အရေးလောက်ပဲထိုင်ယူနေတဲ့ဟာတွေကညှောက်လိုက်နေ NLD အနိုင်ရတာအညောင်းကောင်းတွေအတန်ပိတ်အောင်နိုင်တာမဟုတ်ဘူးအဲ့ဒီအညောင်းကောင်းတွေကလည်း NLD ကိုမဲပေးခဲ့တာမဟုတ်ဘူးမဲပေးခဲ့တဲ့သူတွေကတော့ NLD ပလန်အတိုင်း AC ဖေးမှကူညီပြီးဘာသာမှမထွက်ပဲဝန်းရံနေကြတာမဲလည်းမပြီးတောက်ပြက်တနာပဲရှာနေတဲ့ဟာတွေသဘောကျအောင်လိုက်ပြီးလုပ်နေရတာတော့လွန်လှပါပြီဒါကြောင့်လဲဒေါန်ဆန်းစုကြည်ကတစ်ခါတစ်ခါဘယ်သူမှဂယုမဆိုင်ပဲသူလှုပ်ဆရာရှိတာပဲလုပ်နေတာပြစ်တာပြစ်နေတာဘာအဆန်မှမရှိတဲ့ဟာတွေနဲ့သူအချိန်ကုန်မခံခြင်းလို့ပေါ့ကြည့်ရှုသူအပေါင်းကိုသူပဲကျေးဇူးတင်ရှိပါတယ်2021နှစ်သက်မှာမြန်မာပြည်သူပြည်သားအပေါင်းကိုဗစ်အန္တရာယ်မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ